မ်းမင်္ဂလာပါခင်ဗျာဒီကနေ့မှာဇနီးမောင်နှံဦးရဲ့လက္ခဏာလေးကိုမျှဝေတင်ဆက်ပေးပါမယ်ဇနီးမောင်နှံဦးမှာဒီလိုအမှတ်သားလေးတွေပါရင်တယောက်ရဲ့ကံနဲ့တယောက်ကံညီပါမယ်ညီယူလို့ရတတ်ပါတယ်ကိုပိုင်တိုက်တာအိမ်ကောင်းယာကောင်းတွေကိုပိုင်ဆိုင်ရတတ်ပါတယ်ချမ်းသာပြည့်စုံတတ်ပါတယ်တယောက်ကကံနေရင်တယောက်ကကူပြီးဖေးမလို့ရတတ်ပါတယ်ပုံမှန်ပြထားတဲ့အမျိုးသားရဲ့လက္ခဏာမှာလက်ညူအောက်မှာဆော်လမွန်လက်စွပ်ရှိပါတယ်ဒါကတော့ရုပ်ရည်ပြည့်ပြည့်သောပါရမီဖြည့်ပတ်ကောင်းကိုရတတ်ပါတယ်။အမျိုးသမီးရဲ့လက္ခဏာမှာတော့လက်ညိုအောက်မှာကြက်ချီခက်နဲ့ထိဆက်နေတဲ့လေးတော့ကွက်ရှိနေပါတယ်။ဒါကတော့အိမ်တော်ဖက်ကောင်းရတတ်ပြီးအိမ်တော်ကြပြီးနောက်ပိုင်းဘဝဒိုးတက်တတ်ပါတယ်။ဂုံတိတ်ခါကြဆင်းမှုလည်းကာကွယ်နိုင်သူဖြစ်ပါတယ်။အမျိုးသားရဲ့လက္ခဏာမှာကံလန်းနဲ့ညံလန်းထိဆက်ပြီးဖြစ်ပေါ်နေတဲ့တွီးကံရှိနေပါတယ်။ဒီတွီးကံလေးကတော့ငွေရှာလွယ်ပြီးငွေရလွယ်တတ်ပါတယ်။ဒါပေမဲ့ငွေတော့မမြဲတတ်သေးပါဘူး။အမျိုးသမီးရဲ့လက်မှာလဲညံလန်းမှာငါးရုပ်ကလေးပါပါတယ်။ဒါကတော့ငွေကံအတူကောင်းတက်ပြီးငွေမပြတ်တက်ပါဘူး။သူတို့ဇနီးမောင်နှံနှစ်ဦးစလုံးဟာလက်ရည်စာတွေလဲလာပါကြပါတယ်။အမျိုးသားရဲ့လက္ခဏာကရှင်းတန့်ပြီးနှလုံးလန်းတူတာလေးကတော့စိတ်ရှင်းရှင်းနဲ့အာယုံဆိုင်ပြီးအလုံလုံတတ်သူဖြစ်ပါတယ်။နားကြီးမခံနိုင်တတ်သူလဲဖြစ်ပါတယ်။ဒါကြောင့်အမျိုးသမီးလက္ခဏာရဲ့စိတ်ပူပန်မှုအမတ်သားလေးတွေကထိန်းရမှာပဲဖြစ်ပါတယ်။နောက်တစ်ခုကတော့မိမိတဲ့အဆင့်တန်းနှိပ်ပါသူနဲ့ညာရခြင်းလက္ခဏာပဲဖြစ်ပါတယ်။မိမိရဲ့လက်ဝါးပြင်မှာအောင်မြေးလမ်းကြောင်းကအိမ်တော်ကြီးလမ်းကြောင်းကိုဖျက်သွားခဲ့မယ်ဆိုရင်မိမိဟာအိမ်တော်ကြီးကံဆိုးတယ်လို့ဆိုရပါမယ်။မိမိနဲ့အဆင့်တန်းတူတဲ့ခင်ပွန်းကောင်းနဲ့မရနိုင်ပါဘူး။မိမိဟာအိမ်တော်ဖတ်ထက်ပို့ပြီးအရေးချင်းရှိမယ်။အဆင့်တန်းမိမယ်။မိမိကသာအိမ်တော်ဖတ်ကိုဦးစီးရမယ်၊စိတ်ပူပန်ရမယ်။မိမိထက်ဂုဏ်နှိပ်တဲ့သူ၊ပညာနှိပ်တဲ့သူ၊စင်ရဲတဲ့သူအစင်တန်းနေသူနဲ့အိမ်တော်ပြူရတတ်ပါတယ်မိမိကတနာညာတာပြီးယူရမယ်မယူချင်ပဲနဲ့ယူရမယ်ယူယူမိုက်မိုက်နဲ့ယူပြီးမှနောင်တရတတ်တဲ့လက္ခဏာရှင်ဖြစ်မယ်မိမိကအိမ်တော်မပြူမီအလွန်စင်စားစင်ချင်ရပါမယ်မိမိဟာမိဘကဆက်ပြီးပေးစားမှပူပြီးတင့်တော်တဲ့အိမ်တော်ဖက်နဲ့ရတတ်ပါတယ်ဒီကနေ့လက္ခဏာဘုသူတာလေးကတော့ဒီလောက်ပါပဲအားလုံးရှင်လန်းချမ်းမြေ့နိုင်ကြပါစေခင်ဗျာ